စစ်ပွဲတွေရဆိုင်ဖို့အမိမိအမြန်ဆုံးငြိမ်းချမ်းရေးရရှိဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ငြိမ်းချမ်းရေးတခြင်းတံမြိုင်တည်ဆုံမှုကိုရန်ကုန်မြို့အင်အားကန်မောင်မှာဖေဖော်ဝါရီလ3ရက်နေ့ညနေကပြုလုပ်ခဲ့ပါတယ်။ ငြိမ်းချမ်းရေးကိုလိုလားတဲ့လူငယ်တွေနဲ့လူမှုရေးဖွဲ့စည်းတွေ၊ကွန်ရက်တွေစုပေါင်းကငြိမ်းချမ်းရေးသချင်းတွေကိုတမ်းမြိုင်ပြီးဆိုခဲ့ကြတာဖြစ်ပြီးတော့နိုင်ငံရေးအကျဉ်းသားဟောင်းများအဖွဲ့နဲ့ NLD ပါတီဝင်တွေလည်းပူးပေါင်းပါဝင်ခဲ့ကြပါတယ်။ဒီကနေ့ဒီဆိုင်ကငြိမ်းချမ်းရေးနေ့တော့လည်းဖွဲ့စည်းတွေအားလုံးစုပြီးတော့ငြိမ်းချမ်းရေးနဲ့စာပြီးလှုပ်ရှားတော့ငြိမ်းချမ်းရေးအဓိကအချိန်မှာဖြစ်နေပြီးပြပါတယ်။အမြဲတမ်းရစဲသွားနိုင်ဖို့နှစ်ပတ်လုံးအကြီးရဲ့ ဒီငင်းငယ်လူတွေမှာလည်းဆိုတဲ့မက်ဆေ့ကိုပေးနိုင်လို့ဆိုပြီးတော့စာပူပေါင်းရတာ။အခွဲစည်းနေလို့တော့မဟုတ်ကြဘူး။ကြာဘူး။အကုန်လုံးမေးကြည့်လိုက်တော့ဘယ်သူမှလည်းအွန်လိုင်းမလုပ်တဲ့အတွက်အခွဲစည်းနေနေလာပူပေါင်းလာမှမဟုတ်ဘဲနဲ့တတိပုဒ်တာကိုပေါ့ကိုကျွန်တော်တို့လည်းကိုယ့်အခွဲစည်းကိုသာပြုပြီးကြတာပေါ့။ကိုယ့်ကိုကျွန်တော်စိတ်ချင်းတူတဲ့တကယ်ချင်းနဲ့စုပြီးရောက်တာလည်းပ
တွေစတဲ့တခြင်းတွေကိုတည်ဆိုခဲ့ကြပြီးတခြင်းတည်ဆိုမှုတွေမှာပြည်ပဆိုင်ရာငြိမ်းချမ်းရေးတွေကစစ်ပွဲတွေရက်ဆိုတဲ့ကြွေးကြော်တံနဲ့ချီတက်လမ်းလျှောက်ခဲ့ကြတဲ့လူငယ်အများစုလည်းပြန်လည်ပါဝင်လာခဲ့ကြပါတယ်